တရားတော်ကိုအဆုံးထိနာကြားပေးကြသည့်အတွက်အထူးပင်အားရခြင်းနဲ့သူများအန်တာမိပါတယ်။နောက်ထပ်အသစ်တင်တဲ့တရားတော်များကိုအမြဲတရှိနာကြားနိုင်ဖို့ဘေးနာက notification ခေါင်းလောင်းလေးကိုနှုတ်သွားပေးကြဖို့တောင်းဆိုလိုက်ပါရစေ။အားလုံးကျန်းမာပျော်ရွှင်ကြပါစေ။ Meditation အကြောင်းအရာများကိုဆွေးနွေးပို့ချခြင်းဟောကြားခြင်းများကိုဦးစားပေးတင်ပြထားပါသည်။ဒါကြောင့်ယခုတရားတော်ကိုစတင်မနာယူခင်မှာသူတို့ကောင်းတရားများပြန်ပွားစေရန်အလိုငါဤ channel ကိုကြီးပန်းပို့ပေးခြင်းအနေဖြင့် subscribe လုပ်သွားပေးကြပါဦးလို့တောင်းဆိုလိုက်ပါရစေ။မင်္ဂလာပါထမ်းမတ်တောက်စ် channel မှာကြိုဆိုပါရစေ။ဤ channel မှာမြန်မာပြည်ဤအထင်ကရဆရာတော်ကြီးများမှဟောကြားဆုံးမအပ်သောလောကအကျိုးပြုလူသားအကျိုးပြုအဆုံးအမအပြင်ဗုဒ္ဓတရားတော်များကိုလေ့လာလိုက်စာသူများစိတ်ငြိမ်းချမ်းပြီးဘာသူများမှအောင်မြင်မှုများစုခူးလိုသူများအတွက်တရားထိုင်ခြင်းတရားနာပိဋကပေါင်းသူတော်ကောင်းတို့ခင်ဗျာကျောင်းရှိဘက်မှာရှိတဲ့ဓမ္မမန္တပ်မှာလည်းဆရာတော်ဘုရားကြီးတရားများ나ယူချီးညိုနိုင်ရန်အတွက်ဓမ္မမန္တပ်နဲ့အတူပရောဂျက်တာများတက်ဆင်ထားရှိပါတယ She just must.
Anak kima kan, dai dia kau jauh naik ka, amuli, kau baga fei orang seria, tadosi dai usia rofiaji pada naik nadi badi, tadode yang nenek tega rosi setumaya, andi ma egi sabana pusa, sinyanya we. Jodin jema bilo ati atu dia buen nai. Tadok si mia kong syarab ya ji. Tapi daga dai gama mia i. Ameda dana dama dana afifi. Hoja ato. Andare mia la di ima pekan. Aja onde ya di tanado. Ya sab ya hodare. Ati wito pama tau dan surasi eri tau dan ngu cika biro boiro dari nicho biro hoja na jaya o eri dia tau dan nguro andere miala de ima pekam daga tinza biro piotare Sabia ye segaro ori mandira la dengan tabri payam ori mandira sa misi la lusin hubekan ne dibekan sa nakushi miye dibekan nga andre miare miye hubekan jaro ane emsi dibekan nga ane emsi de hubekan nga ane emsi usui Ya sabya ari tau da ma tau no mi ro hot ori mandira ta dengan ta beri kaya ku mi bi ro ye alu ora ba da tu ro se no ye jesu shin phit de ta do de a ne ne sa ro pya ji ha ti be kan ma si de di a twa cha sa khu lo bo wa nat tan pyan lo ya chin phit de Bawa dia khusra, ni tu mak tawaran ni tu miau. Tiba kama ni besui no tak kenapa ni jam. Ada yang tak ada ku ya lah ni tu ya. Tawaran ni tu ya lepuk khusra tu mak misu. Ni meyayu ni mau u. Tiba kama ani eri le yopian ni. Pia ani eri nyinjam bu misu. Poyiru dari tiba kama mokwaja di bu. Di belakang jauh ni lo, kuburai kalau di belakang mandi jarak silu, andiri ni cungdui musra cibi bibe, lo gama era ku tahu kaju biro, bibi lo lo ten lo tade, ya sabya ya semua diari ku kena kure ku ye nalo nare jauh, apa marah sure tadi dia si piso om pici muda le ku lo pisu no. Tiba-kan ni dek bukurai bukurai ha, bukurai bukusam siu, mati dek bukusam siu. Ada pelawe si si, nausung dani ma, nausung ye sudah jumpi tojara. Era ku tawi kaju wono, nyasab jaga ore, tawi seni itu tani itu tawi ko. Tawi kap sisya jauh dari saya lalu si, tawi kap surah siam. Rotangui kan surah apa ukola rumso, tangui ko ona ma tahu dapatnya nan, dapatnya sini adinya, tawa dia ha, emda ma caw yang tilamu ya kau ni, tu buah ha dekanawe ni jare tau rasram siu, pawane padela biro adinya ne, tadi aji u caw lane sayo no. Tadi abian otawi kasra, adinya para pelore diga daya garo odapa, tajamu demi ukurane, tawi kona ba tohu daba jana, odapa was, odapa ule kau, diga odapa sura, cawte cawtai de, no aku tu mudi ucawte, caw ya me uaji ucawte, eri caw menjemsi. Di bawah mew, di rumah mew, di bawah mew, mayau si ucul tak ada yang mahu jadi.
ยศพี่ก็ขอไม่อยากไปหน้าตัวเดิมอ่ะอันนี้นามาสีเด็ดนวดชีเกลี่กูกายยาวไปเลยอันนี้ยันดูหอยนวดชีเกลี่เราดาวติงหาราเดอสุระเยระมุชมโหฟูเดอโลหะยศยามีทาวระสุระเบเนียมัมชิเลเดโกงมานิมงนี้เด่นดาวไปเลยလောကကြီးမှာအဲ့လိုမိမုံလေးပမာဏလာပဲဖြစ်စေမြဲတဲ့သင်္ခါရတရားဆိုတာမရှိဘူးအဲ့တော့ဒီဘက်ကံမှနေတဲ့ပုဂ္ဂိုလ်တွေကထာဝရနေခြင်းလို့ကိုမရဘူးနော်ကိုနေတာကိုကမပြေတဲ့လောကကြီးရဲ့မှာနေတနေ့တစ်ချိန်ကျတော့သွားကြရမှာပဲဖြစ်တယ်နော်နောက်ဆုံးထွက်တဲ့ကိုရောက်လာမှာပဲဖြစ်တယ်ဘယ်သူမှထာဝရနေခွင့်မရှိဘူးမြတ်စွာဘုရားတော်မှာပဲဒီမှာပဲကံမှာနေသွားသည့်အတွက်ကြောင့်နောက်ဆုံးသက်တော်ရှင်စေပရိနိဗ္ဗာန်ဆက်ရအဲ့ဒါဒီဘက်ကံအာနိယရှိနေတယ်ဆိုတာထင်ရှားတယ်အဲ့ဒါကိုမြတ်စွာဘုရားကအောရိမန္တိရံသဗ္ဗတိပယံဒီဘက်ကံမှာအပြာအာနိယရှိတယ်လို့ဆိုရင်ထိလမွေရတယ်ရှိတယ်အဲ့တော့ဒီဘက်ကံဆိုတာဘာကိုပြောတာလဲဒီဘက်ကံရှိသည့်အတွက်ကြောင့်ဟိုဘက်ကံဆိုရလည်းရှိပဲဟိုဘက်ကံဆိုရကရောပါဘူးပြောရတယ်ကံတစ်ဖက်ရှိတဲ့ဆိုတဲ့ကအလည်းကောင်းမှမြည်ရည်ရှိတယ်ချောင်းရည်ရှိတယ်သို့မဟုတ်မဆုံးနိုင်တဲ့ကျဲဝန်းနဲ့ပင်နဲ့ရှိတယ်ဆိုတာထင်ရှားတယ်ကောတော့အဲ့တော့ဟိုဘက်ကံနဲ့ဒီဘက်ကံဆိုရနီးတာမဟုတ်မနီးသည့်အတွက်ကြောင့်ဟိုဘက်ကံကိုရောက်ဖို့ဆိုတာလေရူပေါင်းလို့စီးတဲ့အလို့အပ်တဲ့သမုဒ္ဒရာရှိရမယ်နော်လေပေါင်းတဲ့မောရှိရမယ်သမုဒ္ဒရာရှိရမယ်ဘာမှမရှိပဲနဲ့ဟိုဘက်ကံကိုကုလို့မရဘူးအန္တဝယသဗျာကမဟာဥဒကံနဝဟိုဘက်ကံနဲ့ဒီဘက်ကံကြားပါပဲလေဒီဘက်ကံကအနည်းများလို့ဟိုဘက်ကံသွားခြင်းများတယ်ဆိုပြတော့လေအလွယ်တကူနဲ့သွားလို့မရဘူးဆိုလိုတဲ့နေပဲကနေပဲရောက်ဖို့လေရလနဲ့ရောရမှာမဟုတ်ဘူးနော်မနေ့ကျိုးတာမှရအောင်တချို့ကဒါတော့မှပဲသောတာပန်မတော်စသောတာပန်ဖြစ်သွားမှကြောက်တဲ့လူကရှိသေးတယ်နော်ဘယ်တော့မှမဖြစ်ဘူးမတော်စကတော့နော်ကိုယ်ပဲကံရောက်ဖို့ဆိုတာမနေ့ကျိုးတာအနဝဆိုတဲ့စကလုံးကရှိရှိုံနဲ့မဟုတ်ဘူးအနဝဆိုတဲ့အတော့ကနဲ့လက်နဲ့တဲ့ကျဲလေကျဲနဲ့တဲ့ဆိုတာထောက်လို့မိလို့မရနိုင်တော့အောင်နဲ့တဲ့ကျဲတာကလည်းကမ်းမမြင်လားမမြင်တော့အောင်ကျဲတယ်အဲ့ဒါကိုအနဝလို့ခေါ်တာနော်သာမန်မြေချောင်းလေးကိုအနဝလို့မခေါ်ဘူးပင်လေသုဒ္ဓရာကြီးကလည်းအနဝလို့ခေါ်တာအဲ့တော့ဟိုဘက်ကနဲ့ဒီဘက်ကလည်းအလုံးကိုလှဝေးတယ်လို့ဆိုလို့လေကိုအဲ့တော့နေပါနဲ့ဒီတန်တရားတွေကလည်းလုံးလန်ဝေးတယ်လို့ပြောတာလွယ်လွယ်နဲ့မရောက်နိုင်ဘူးသို့တော့ရောက်နိုင်တဲ့နည်းလမ်းရှိလားဆိုရှိတယ်ဘယ်တော့အကျဲကျဲနော်ကလေးနဲ့ဖြတ်မယ်သင်္ဘောနဲ့ဖြတ်မယ်ဖောင်းနဲ့ဖြတ်မယ်ဆိုပဲအရောက်ကိုရောက်တယ်မရောက်ခဲ့တော့မရှိဘူးသို့တော့လွယ်လွယ်နဲ့မရောက်တာကိုပြောတယ်နော်အဲ့တော့မြတ်စွာဘုရားကအဲ့ဒါတွေကုန်ရှိတယ်အဲ့ဒီရှိတဲ့အနေထားအတိုင်းကိုယ်ရည်ရောက်ထိုင်တဲ့ဆောရှောင်းဥမာမင်္ဂလာတော့ဆိုလို့ရှိရင်အတိညာင်ကင်းမဲ့တဲ့ဘာလာမပေါင်းသင်နဲ့သူနဲ့လက်တွဲပြီးတော့မလုံနဲ့အတိညာရှိတဲ့ပညာရှိပုဂ္ဂိုလ်နဲ့အရာရာမှာလက်တွဲပြီးတော့လုံဒါမှကြီးပွားတို့တဲ့နိုင်နေနော်ဆိုရဟာသဗ္ဗုဒ္ဓသစ္စာလည်းပဲဟောမိမိပေါ်မှာဘဝမှာလူဘဝရောက်အောင်နော်ကျေးဇူးပြုခဲ့တဲ့အမေအဖေမိဘရဲ့ကျေးဇူးဟာလူတိုင်းလူတိုင်းရဲ့နံပါတ်1ကျေးဇူးရှင်ဟာဘယ်သူလဲဆိုအမေနဲ့အဖေပဲအမေမရှိအဖေမရှိဘဲနဲ့ကိုယ်ကလူ့ဘဝမရောက်နိုင်လူ့ဘဝရောက်လာတာအမေအဖေကိုမိပြီးတော့ရောက်လာနော်နောက်ဟာလေးကကျန်ကျန်မှပဲဟိုနောက်ကျန်မှပဲကျေးဇူးပြုတဲ့ပုဂ္ဂိုလ်တွေရှိတာပထမဆုံးလူဖြစ်ဖို့ကျေးဇူးပြုတာအမေအဖေပဲနော်အမေဖေကကောင်းသည့်ဖြစ်စီမကောင်းသည့်ဖြစ်စီကိုဟာလူ့ဘဝရဖို့အတွက်အများကြီးကိုကြီးပေးခဲ့တဲ့အမေဖေကိုတော့ကိုယ်ကလေးစားရမှာဖြစ်တယ်ကျေးဇူးတရားကိုသိရမှာ
ချစ်ချင်မုံရင်ဆိုတဲ့အနုနေရာနဲ့
Pedika, aduh roda, wih roda, saya emak. Lele orang aga, aduh roda, sanjeh mukjiz orang aga, wih roda. Kebolare, bapa, cici mungkin ucap jubiro. Kucide ayu bapa jaro, aduh roda, lele orang fiba pide. Kumune ayu jaro wih roda, sanjeh ne, no. Erluri, kuecala di jauh. Laili ojin, sanji nyingu jauh biu biro, aluri lula, kani fila. Kiri dagu jauh biu biro, kani fila. Eri kani ne kiri dari ye naufemu, kani yaro. Penyinjan ne, ane miyalare, tipe kanji gu, ane besi ulu tenla. Tenla biro duri api honi jauh. Dia mendiu meter lagi. Olah dole, kau mahu sama ni pula, sisu bi meter lagi, no? Tua jauh leka, tua sayi sayi, tua bi meter lagi. Bayi di dalam le meter lagi, no? Amuso, loka dia, tiba kama, pio dia aku benci dia. Siapa tu kau, lawan mata dia dah tahu tadi mahu benen dia. Nausong ni yau la re kajaro. Cao-cao la la ne po wada ku samta toa jamiya. Da di be kama pshin ni de po da. No? Siyata ra ka te kaya. Eido, yasop yaga di ma. Di be kanga. Aniye shiri, aniye miyare. Di be kansura kananga wago hore. Da bhin di be kangu yau om padu louta le. Di lu. Tiba kan dia bukulai ha, uyame surai. Tiba kan gua tu kolara le surai nanti raga. Kukir segala macam surai tak kue gua pupir, no? Karena nanti gua, nampak kan gua pupir bukusi. Pupir abdul gua pupir rosur nanti raga. Tuha. Yoyo Popi Rang Mokhu, Luregu Cheng Chao Pi, Madhwaja Nen Lure Dwaja Aung, Swat Sao Piro Popi Re, Cheng Chao Piro Popi Re, Madhwaja Nubiyaku, Tipe Kangu Pyo Zayari Ne, Swat Sao Ne, No, Madhwaja Nubiyaku, Cheng Chao Mokme Piro, Takwe Ne Me Yau Yau Po, Ayro Po Yiru Luregu, Di Takwe Ne Yau Aung Po Lai Ta, Nandi Raka Lokore, Dwee ayo ne padelai, dadara pinandini. Pa dwee pepoha yau yau piolai de sude apyo. No, jinnan de nita de sude apyo ka pawaraku yau ompu pira. Jayan dana nandira ka tahakena dadara pinandini. Yasabya teya umma tete miro hoja era. Tukani pupira. Era ku di adivita pemata udah macro pahoroso antara seru pada ku ku ini nama tumu ku yenen nalau nema sini deh lu tak kau mukjo no tuh apa yang ini tuh sauna mufu ku dene ani biro tuh sauna biro mesuin ku napa aja tuh biro kue popi lah. Takwe ne me yao yao on kho dhara. Era ule dhuo bao yao ma pshite bho, no? Dreda mu si ni jin yao ni bho agu ya ni de sa. Andara saro wada ko. Oke da ti ko. Da mu biro kho dhara. Era nandira ga opyo ra. No? Nandira ga sura. Bewa vivi jita lai de, nita lai de, dreda lai de, chai tawe. Saya atau saya duit lecaya, mienya lala bawa ayam duit lain lecaya, tercium tanjai lecaya, no? Dekau ngah mui caya nansu lecaya, lejaga yata sule caya, ti duit sule caya, ero tua nida duit dapat lekan ni, hari lekan ni cina, duit lekan ni cina. Luar di bawah aku, yau cina ya.
ဆိုတာတင်တာမြင်တာအောင်ပြောမယ်ဆိုရင်အတုံးခဲတွေကတစ်ခု
ပြောင်းလဲဆိုရတဲ့ပထမအချိန်လေးတခုကပျက်စီးသွားပြီးတော့ဒုတိယအချိန်လေးတခုရောက်လာဒုတိယအချိန်လေးတခုပျက်စီးပြီးတတိယအချိန်လေးတခုရောက်လာအမြဲတမ်းပြောင်းလဲပြီးတော့မမြဲတဲ့သဘောเนาะမမြဲဘူးဆိုတာဖြစ်လာပြီးရင်ပြတ်သွားတာပြောတာ
Eri ani sok sarena osarena. Aga muilare kajaro. Muilare kaluye kanago abegeria nante makau. Makau ne nante ku. Nanda ribari lingbiare nante dipiao ye muchubia osarena. Kanago ma. Oh, di dalam zaman suruh sih, bukan tanah dia, malah masuk. Tapi bi, lapian biar eh, yuri kau bi, cium bi deh, merok lebih lah. Usah perimatena, nene biar eh, ada lu, lu ye fizikai bori sura, karena kau yu ada pian bi dole, pirena wira tanah sama. ทาวราสารกุมารสิเอริเชนี่มาเลยเปียตอนไหนดิอะคุเสียรอบยาอิสุเตยานั่นนี่เนาะเอริตุโดเกชิเมมผิดๆเปียนะเลยสุรุคะนะงาวะเอริโลลุบวะลุคณะเอริโลสาลาเลยสุรายะสอบยากะอัจฉินสงนี่เนี่ยวิปัตตนาเตยาชิโกขอรับผิดเตยเอริมาเนาะปิรณะวิรันตนะธรรมโมสุบิโร ลุยขณะกูอยากเอารูปเสียละถ้าฟิสิกส์บอกรูปเสียละแกฮอบีลูกว่ายาวนาวิสุรขณะงาวาเป็นรูปโอนี่เดเลยอาจารย์เอารูปเดียวจีเอาเนาะขณะงาวาเป็นรูปเช่นนี้เดเลยสวัสดีเมื่อสิ้นเนี่ยเสียงอายุเมื่อสิ้นอะไรคู่เสียงอายุอะไรคู่เมื่อสิ้นอะไรก้าวหน้าไหมโน้มเอพี่ไหมโน้มเปลี่ยนนี่เลยเมื่อสิ้นมาเปลี่ยนยาม ไอ้เราเมื่อสิ่งจะคุเรนเนี่ยเมื่อเนี่ยก็สาบเชื่อสมชิฟเมื่อสิ่งเสียเมื่อปีเรขาจะรอเมื่อสิ่งเรกูเมื่อจะอายุงาลาวิโรทิหายามเลยอ๋อนักคุชิตาบีบีลาสมาเมื่อเดียวอัตเอนชินส์เลยนั่นเราเดมุชิอาบีโรมาเมื่อดิเซ็กส์สมชิฟแต่เอริขณะนี้เวเอริขณะนี้เวจีเล เมื่อสิ่งเนี่ยเสียอายุงาโยกเดียวเชื่อรูปเป็นขันนะเนาะอดีตเช่นเนี่ยเมื่อที่สิ่งนี้ก็วิญญาณขันนะเอริเมื่อที่สิ่งนี้เสียด้วยวิโรพิลาพิลาเร่พัตตาก็เต็งขันเร่ขันนะสิ่งขันจะเจริญวิราวิรนะขันนะมาดาราดินะขันนะเอริใครเลี้ยงขันนะงาวพิจาร ที่ยากูเป็นกุศลเสียบยาเราสูงมหาที่เป็นรูปมาตุกเดมาสินาริโอราสินยาโน่เนี่ยเนี่ยใครเลี้ยงมาเลยขนังกวาดเสียตัวเรศราวุสินยาจ่าเรศใครมาเลยไปทูดูเวขนังกวาดเสียเดโน่อันนั้นยาเรศใครมาเลยไปขนังกวาดเรศเสียตัวเรศสานีเรศชีมาเลยไปขนังกวาดเรศเสียตัวเรศทีเรศชีเลยไปขนังกวาดเสียเสกุเจนสีนีเรศชีมาเลยขนังกวาดเสีย Eri pseni re kanangawa udatakaya. Eri pseni re kanangawa di nyosobyaka. Wadaka tutatamare. Pisajika kubyeran sanjimelo nire yapsedele. Misuilu moho. Hone hone ne. Lure mepsitena eri pseni re mola. Ero longanima takure psedesa si aloha pisya yata obdi. ไอ้เจ้าเลี้ยงกูมีผิวผิวผิวเนี่ยนะเจ้าเลี้ยงไม่สีผิวกูไม่ผิวดูเรียบเยอะจังเลยทำไมเช็ดเอาไปดูเลยสิงาเช็ดเดี๋ยวเดียวเนาะไอ้ทำไมเช็ดออกมากูทำไมเช็ดเดี๋ยวสั่งเลยมาปีเนี่ยโอเลยมาปีเนี่ยยีเลยมาปีเนี่ยมีเลยมาปีเนี่ยดูทำไมผิวเช็ดอะไรมาเนาะทำไมผิวผิวแบบปัสยามสั่งเลยสยามเอ้อุสยามเอ้อ ยี่สิบเอ็มมีสิบเอ็มเช่นเดียวกับยี่สิบเอ็มเอริงาคูเป้าหมายที่มันสอบเสร็จตัวเราลุยเรียบเยอะจังเลยงานเช่นเอ็ดเรียบเยอะจังตัวสิบเอ็มยังไม่สิบเอ็มได้ตัวสิบเอ็มมีระดับสิระตัวเช่นเราฟูตัวเช่นเราตัวเราในตอนเสียละสิบเอ็มบาเวอุบบาเวมีบาเวตัวเช่นในตอนเสียละ ตัวองค์พระสุวิมานวิโรสารกุฏิเป็นเสียงดุลุมยาวเลยเอ้อเจ้าเลี้ยงเรียบเอาเสร็จแล้วทาร์เรสละคนนั้นมีเงินส่วนอะไรทุลุ่ยมีสิ่งสิ่งลุ่มยานอะไรมั่วฟูมีสิ่งอะไรเจ้าเด็กคุณยาดับเสร็จมีเสียอายุเนี่ยสมุยอะไรเจ้าเด็กคุณยาดับเสร็จเด่นเชียงอะไรเจ้าเด็กคุณยาดับเสร็จเนาะนั่นดีกว่าอะไรเจ้าเด็กคุณยาดับ
မြင်သိစိတ်ပေါ်လာတာလည်းတစ်ခုများတာဖြစ်တယ်။ပေါင်းလိုက်တဲ့အခါမှာဖြစ်လာ။နော်သူကသူဖြစ်လာတာတစ်ခုမှမရှိဘူး။အလုံးนี่တစ်ခုနဲ့တစ်ခုပတ်ဆက်ဆက်ပဲနဲ့ထားလိုက်လို့ရှင်။အုံးကြီးသူတို့အလုံးဟာပါပါဝါပါဆွမ်းရည်မှမရှိဘူး။နော်ပါဆွမ်းရည်မှမရှိဘူး။ကဲကာမောင်းတာရောလူတွေကကာမောင်းတာငါမောင်းလာတယ်လို့သာပြော။သူမှသူလောက်တာတစ်ခုလည်းပဲရှိတယ်။သူကဆက်ဖွဲ့နေအင်းကြီးလက်ပါအောင်လုပ်တဲ့ဒါပဲသူလုပ်တာမောင်းတာသူမဟုတ်ဘူးကာပြေးအောင်လုပ်တာသူမဟုတ်ဘူးနော်သဘာဝတရားတွေအတုသားအဲ့တော့ function นี่ဘယ်လောက်ရှိလို့လုပ်တာကြည့်နော်တက်စီကလုပ်တယ်အင်းကြီးကလုပ်တယ်ဘက်ထရီကလုပ်တယ်ပိတ်တွေကရွေးရှာတယ်ဟောခန်အလုံးဟာသူလုပ်နိုင်တာကာသမားလုပ်တာပါတော့ driving ဆိုတဲ့မောင်းနေခြင်းဆိုတဲ့အလုပ်တစ်ခုပဲသူလုပ်တာကျန်တာအတူလို့နော်တဆီထဲမှာပြည်သူပေါလို့မရဘူးလေ။ဝါကျူလေးတချောင်းဖြုတ်တာလည်းသူပေါလို့မရဘူး။ဖိန်ပေါနေလည်းသူပေါလို့မရဘူး။နော်ဘက်ထရီတောင်းနေလည်းသူပေါလို့မရဘူး။အင်ဂျင်ပြတ်နေလည်းသူပေါလို့မရဘူး။အဲ့တော့အလုံးပေါင်းစီညင်ညွတ်တဲ့အခါမှသာမောင်းခြင်းဆိုတဲ့အကျိုးတစ်ခုဖြစ်တာ။ဒါကိုပြောတာသာဒရကဖလာနေဖရကာသာဒရဏဖလာအကျိုးသူတခုလိတော့အကျိုးအတွက်အကျိုးကိုဖြစ်ပေါ်စေတဲ့အကြောင်းတရားတွေပေါင်းပြီးကိုပစ္စယသာမေခီဒီလိုဆိုလိုတာပေါ့နော်အဲ့တော့အကြောင်းတရားတွေပေါင်းမှဖြစ်သည့်အတွက်အကြောင်းကိုတယောက်ထဲဆိုတာမဟုတ်ဘူးတခုလည်းလို့တာမဟုတ်ဘူးဒါကြောင့်မို့လို့အတ္တငါဆိုတာလည်းမဟုတ်ဘူးငါရဲ့အစွမ်းဆိုတာလည်းမဟုတ်တော့နော်အနန္တရဲ့အိဗေအဲ့ဒါပဲပစ္စယယတ္တဩတိဆိုင်ရာအကြောင်းလေးကြောင့်ဖြစ်ပေါ်နေတာသာဖြစ်တယ်လို့သိဖို့ဒါကမြတ်စွာဘုရားကအစလုံးလည်းပဲမှဒီလိုဟောတာဝိပဿနာတရားအထုတ်ပြီးဆိုရင်အဲ့ဒါလေးကိုသိမှရတယ်နော်အဲ့ဒါကိုသိဖို့လို့သိဖို့ကစဉ်းစားတတ်ဖို့ပဲလို့ပေါ့အခုတရားဝဲလို့တယ်အိမ်ကနေရောက်လာကြတယ်တရားဝဲရောက်လာတယ်ဘယ်သူကပို့တာလဲစဉ်းစားကြည့်တရားဝဲသွားမယ်ဆိုတဲ့စိတ်ကအရင်ဖြစ်တယ်စိတ်ဖြစ်ယုံနဲ့ရောက်ရလားမရောက်ဘူးစိတ်ကနေပြီးတော့တဆင့်ကာယဝိညာဉ်တွေဖြစ်ပေါ်စေတယ်ကျန်တာနောက်စစ်တန်တွေလှူရှာစေတယ်အဲ့ဒီအနေပြီးမရောက်ရောက်လာတဲ့ process ကြီးနဲ့ရောက်လာတာနော်ဖြစ်စဉ်တစ်ခုရဲ့တွန့်အားနဲ့ရောက်လာတစ်ခုတည်းမဟုတ်အစကာနှုတ်ရောမယ်ဆိုစတာတာနဲ့လောက်တာမဟုတ်လားစပြီးတော့ကာဥစားလိုက်အဲ့လိုပဲဒီ wish ဆိုတဲ့စိတ်ဆန္ဒသွားအောင်မယ်ဆိုတဲ့စိတ်ကူးကစပေးလိုက်တာအဲ့ဒီကြတယ်မှလည်းပြတ်သွားနိုင်သေးတယ်သွားအောင်မယ်လို့ကြားသေးတယ်ကြားတယ်မှဟောကိစ္စလေးပေါ်လာလို့မလာနိုင်ဘူးဆိုတဲ့လူရှိရောဒါချက်ဖြတ်ပြီးတော့သွားတာလည်းရှိတယ်အဲ့တော့ဖြစ်စဉ်ကိုကိုယ့်ရဲ့ဖြစ်စဉ်တစ်ခုကိုကြည့်လိုက်ပဲဆိုရင်ပထမတော့ကစိတ်အဲ့လိုဆိုရင်စီကြီးဆွဲချိတ်ထားတယ်ဖြစ်ချင်တာလေမတီးလို့ရှင်စီတယ်မထွက်ဘူးမဟုတ်လားလက်နဲ့တခုနဲ့စီမျက်နှာပြင်ကိုပုတ်လိုက်ပြီးဆိုလို့ရှင်စီတန်ထွက်လာတယ်အဲ့ဒီစီတန်ဟာတကူတည်းထဲထားတာလားလို့ဆိုထဲထားတာမဟုတ်ဘူးလက်နဲ့စီမျက်နှာနဲ့ပေါင်းလိုက်မှစီတန်ဆိုထွက်လာတယ်ထို့တူပဲမျက်စိနဲ့အစင်ဆုံလိုက်တဲ့အခါမှာအတင်းရှင်အကြောင်းပြုပြီးတော့မြင့်သိစိတ်ဆိုတာပေါ်တာမြင့်သိစိတ်ဆိုတာမျက်စိထဲမှာ install လုပ်ထားတာမဟုတ်ဘူးအဲ့လိုဆိုလို့နော်အကြောင်းကြောင့်ပေါ်လာအဲ့ဒီအကြောင်းကြောင့်ပေါ်လာတာကိုပဲပေါ်လာပြီးတဲ့နောက်ပျောက်သွားလို့ပြဆောင်ရကအနေစားလို့ခေါ်တာနော်အနေစားရဲ့သဘောကအဟုတ်တော့ဝါသံဘောတိဟုတ်တော့ဝါပတိဝိတိအဲ့ဒါအနေစားရဲ့အတိဝိအတိကြအဲ့ဒါအဟုတ်တော့ဝါသံဘောတိလက်ကိုကမျက်စိနဲ့မှမြင့်သိစိတ်ဆိုတာရှိနေတာမဟုတ်ဘူးတို့တော့မျက်စိနဲ့အစဉ်အာယုံဆုံရင်းဆိုတဲ့အကြောင်းကိုဆွဲပြုပြီးတော့မြင့်သိစိတ်လေးပေါ်လာတယ်။ပေါ်လာပြီးတဲ့နောက်မှာဟုတ်တော့ပတိဝေတီပေါ်လာပြီးရင်နောက်မှာကြာရှိသွားမတည်ဘူးပြတ်သွားတယ်ပျောက်သွားတယ်။နော်တခဏအတွင်းမှာပဲဖြစ်လာပြီးပျောက်သွားတယ်။အဲ့ဒါကိုအနိစ္စလို့ပြောတယ်။ရှိနေတဲ့နေရာကထွက်လာတာမဟုတ်ဘူးမရှိတဲ့နေရာကအကြောင်းကြောင့်ပေါ်လာတယ်ပေါ်လာပြီးတဲ့နောက်ပျောက်သွားတယ်အဲ့ဒါကိုဘုသူရှင်းပြတော့ဆိုရှင်သာရိပုတ္တရာမထေရကအနုဘရသုတ်တံမှာရှင်းပြတယ်နော်မမြဲဘူးလို့ပြောတာလေးကသာမန်ပြောတဲ့စကားနော်
ဖြစ်တယ်ဒီဘက်ကံကထွက်ဖို့ဘယ်ကရှိပါအကျင့်တရားကိုကျင့်ရမယ်ကျင့်ရင်
ဘာဝတရားကိုမမကန်ကန်သိပြီးတော့ချစ်ချင်းမုံရင်နှစ်ခုပထမရှင်ပြရမယ်ရှင်ပြလိုက်တဲ့အခါအမှန်သိတဲ့ဆွမ်းအားနဲ့ဟုတ်ကဲ့ကံကိုကူရမှာဖြစ်တယ်နော်တမတိဋ္ဌိဆိုတဲ့အမှန်မြင်တာရဲ့တမတင်္ဂပါဆိုတဲ့အမှန်တွေးတတ်တာရဲ့တမဝါယမဆိုတဲ့မရှိတယ်မရှိလိုက်တာတွေကိုရှင်ပြတယ်လုံးဝဝိရိယရှိတဲ့နာတွေကိုရောက်ယူတယ်လုံးဝဝိရိယနဲ့ အမှတတိတတိကြီးစွာထားပြီးတမသဘာဝိစိတ်တည်ခြင်းမှုအခြေခံထားပြီးဟိုဘကံကိုကူးအမောဝါစာတမကောဒတမအာဇီဝဆိုတာကုတင်တိလာကိုဖောင်ဒေးရှင်းအနေနဲ့ထားပြီးတော့ဘယ်ကရှိပါကျတရားကိုကျင့်ပြီးတော့ဟိုဘကံကိုကူးရမယ်ဟိုဘကံကူးမှာပါရိမန်တိရအပတိပယဟိုဘကံကတော့အနိယမရှိတော့အဲဒီရောက်သွားလို့ရှင်အဲ့တော့ဟိုဘကံဆိုတာနိဗ္ဗာန်ကိုပြောတာလေ နေပါရောက်မှာဦးဇင်နာရင်တည်ခြင်းဆိုတော့လုံးမှာဖြစ်တယ်သူဒီတုတ်တရာအနိစ္စနော်အနိစ္စအဲ့လိုမှတ်ပြီးတော့သူဟာဒီဘက်ကမှနေကြတာဖြစ်သည်အတွက်ကြောင့်ဦးဇင်နာရင်တည်ခြင်းဆိုတဲ့ဆေရုကလေးကြောမှာဖြစ်တယ်ဦးဇင်နာရင်တည်ခြင်းဆိုတဲ့ဆေရုကလေးလွတ်ဖို့ကြတော့ဟိုဘက်ကံကိုသွားရမှာဖြစ်တယ်ဟိုဘက်ကံသွားဖို့ဆိုတာလွယ်လွယ်နဲ့မရောက်ဘူးနော်မဂ္ဂင်၈ပါးဆိုတဲ့၄ပါးကြီ
ဝိပဿနာတရားအထုတာပြောတာနော်ဝိပဿနာတရားကိုအထုတယ်အမှန်မြင်အောင်အမှန်တွေးတယ်ကြိုးစားတယ်တတိထားတယ်စေတီညာအောင်လုပ်တယ်အဲ့ဒီနိစ္စနဲ့ဟိုဘက်ကိုရောက်အောင်ပွားဟိုဘက်ရောက်ပြီးဆိုတော့မှဒီကဒုက္ခတွေအနေရီအလုံးလွတ်သွားတယ်အနေရီအလုံးကလွတ်သွားတယ်ဆိုတာယဟနာပုဂ္ဂိုလ်ဖြစ်သွားပြီအဲ့တော့ဆုလို့ရတာကယဟနာ ဖြစ်တယ်ဘဝမှာတော့မလို့သိဘူးယန္တာဖြစ်ပြီးတဲ့နောက်မှာတော့လို့သားနော်ယဟန္တာဖြစ်တဲ့ဘဝအထိဆွဲခေါ်ခံထားရတော့မယ်အနေရည်နဲ့ကြုံအောင်ပါပဲယန္တာဖြစ်လို့နောက်ဆုံးသူတည်ရောက်ပြီးသွားတဲ့နောက်မှာဆိုရင်တော့နောက်ထပ်ဆွဲခေါ်ရမခံရတော့ဘူးခန္ဓာ၅ပါးဆိုတော့လည်းမရှိတော့ဘူးမရှိလို့ချုပ်ငြိမ့်သွားတာအဲ့ချုပ်ငြိမ့်သွားတဲ့အခါကျတော့ တရားကလွတ်တယ်ဆိုတာဖြစ်တယ်ပေါ့။အဲကြောင့်မြတ်စွာဘုရားကတုတ်တန်နေပါ။တရဝါလို့ဟောတာတခုမှမရှိဘူး။ပုပ္ပိစာဟံဣတရဟိစာဒုက္ခင်စေဝပညာပေမိဒုက္ခသစ္စာနိရောဓ။လောကကြီးရဲ့အရှိတရားကိုဟောတဲ့အခါမှာဒုက္ခနဲ့ဒုက္ခနိရောဓဒီနှစ်ခုပဲရှိတယ်။နော်။ဒုက္ခကိုဒုက္ခဖြစ်အောင်ကြောင်းလို့မရဘူး။အဲ့တော့ဘာလုပ်အောင်လဲ။ဒုက္ခကိုချုပ်ဆုံးအောင်အဆုံးသတ်ဖို့ပဲကြိုးစား။ ဒုက္ခအဆုံးမတတ်နိုင်တဲ့ဗျခန္ဓာအုံးတွေလို့ပြောတာနော်အဲ့ဒါဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့ဝိပဿနာကျင့်စဉ်နဲ့နိဗ္ဗာန်ကိုဝင်တဲ့နေရာပဲဖြစ်တယ်ဒါကြောင့်တရားချစ်ခင်သူတော်စေပရိသတ်အပေါင်းတို့မိမိတို့ရဲ့ကျေးဇူးရှင်ဆရာတော်ဘုရားကြီးပေါ်နဲ့တံပြန်တော်တော်မူခြင်းကိုကြောင်းပြုပြီးတော့ကိုကိုအပမရဆိုတဲ့တတိယနဲ့တို့တဲ့တွေနဲ့တနေ့ကြတော့ ဟောခန္ဓာဥစ္စံကြာမှာဖြစ်တယ်ခုလိုခန္ဓာငါးပါးသူတ္တသမားကိုမကြောလွားနိုင်သေးတဲ့အချိန်မှာတို့တွေတတိရှိပြီးတော့ဒီတန်တရားဝဆေကလွှဲရလွှဲချောင်းတရားတော်ကိုကုသရာတွေကိုစီဝါထုတ်ကြမယ်လို့နှလုံးသွင်းပြီးကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ယနေ့ညနေခင်းစီရင်ချင်းပပြုလို့အပ်သည့်အနောက်ခေမဂန္ဓာ၏မြအကုန်းကျောင်းနာယကတတ်တော်ရှိတာယုတ်ဆရာတော်ဖျာကြီးအန်ဒီမအက္ခိဇာပနပူဇာအကျိုးအထူးတမန်တော်ဘင်တရားပွဲနှင့်ဆက်လင်း၍လူတန်းမှုကိစ္စများဆောင်ရွက်ခွင့်ပြုတော်မူပါဗျာဆရာတော်ဖျာကြီးထံအဆက်စွာလူတန်းနာယံအတွက် ဆရာတော်ဖျာကြီးဤကပ္ပိယကာလကအဖြစ်ကိုချမ်းမြေအောင်မှာဆောင်ရွက်ပေးပါယံပန်ကြားအပ်ပါတယ်ဓမ္မပူဇာအလူရှင်များဖြစ်ကြသည့်ကီလာနပါလစံပြုံးနှင့်ရေတက်အလူအသေးကြီးဥက္ကဋ္ဌဥအောင်ဝေဒေါ်တိတာဥသားမောင်ဆွဲပြည့်စုံ
Maujedinhe, Brahma Prasiyawe Midadruma, Tingane, Dhamma Puza, Ting Tongze, Lutambi, and Pipare. Selebi, Kuwezi Machita, Ni, Kuputa Make, Midazuruma, Tamabuza, Sailing Adamche, Lunabi and Chibare. Selebi Utonton, Dotemie, Chisi Midaluma, Tingani de Mabuza, Nade, Ludambi, and Chibare. ธรรมบูชาทุ่งเจ้าลุศีมะผิดจาติอุโสมโยเวมิตาสุอุเวนโสมิตาสุอุกังกองมิตาสุอุอ่องมิสุยมิตาสุมาสุปองดุดันเปียนผิดไปเด้อครับเนี่ย ยินดีเนี่ยนี่ช่วยเอาละจ้าดิเตียนาปิเตปองตุรกองรู้มาอเมียป้องสุดุดันดิธรรมบูชาชิเสตตรงนี้6000ลีร่องคนเนี่ยจะดูอาอเมียกูซาอุเคนโซอุเวนอัมมองรู้มาอเมียกูซาดุดันเปียนผิดไปว่าเลี่ยวท้าอบาติเพียอเลสเจอเสียเปียเสียเปียธรรมติญญ์ ยาสีมาตาลีนิพพานฉันนาโกยาสีมาตาลีนิพพานฉันนาโกยมอบอยู่ในบาตรเจ้ายมอบอยู่ในบาตรเจ้าธรรมะติญญ์ยาสีเรียนยาสีเรียนสีตันจะเลยยาสีเรียนธรรมะตะเป็นธรรมะตะเป็นสีเจ็บบะสีเจ็บบะยุโรจะยุยยุโรจะยุยอเมตตาดานา ธรรมดานาเตยารุโรอุเตยารุโรอุเวลุจาวาโกอิเวลุจาวาโกอิอิธรรมะปุซาธรรมะปุซาธรรมะอุสุชินธรรมะอุสุชินเจตุชินเจตุชินชะโรภยาจิอาชะโรภยาจิอาเจตุตงสัพพาโกอิเจตุตงสัพพาโกอิอิธรรมะปุซาธรรมะปุซาคุตุสีรนาติ เนวันชนาอิเจ้าเท่าเป็นเจ้าเท่าเป็นเชื่อใจดีอีกองมุอิผู้บากาโกอามีเอพาผู้ฟ้าเสียมิวญาติโยอาคุณตัวเมียคุณตัวเมียเวมังกาบากุอิอีเจ้าในจีเอ็ดเวนัย ชิจะกงโนนะบ่าวนุอาคุตุอัญญะวิงหาวะกงอิวิโยรุนิไทยะอยัตติตารุไนชิจะกงโนนะบ่าวนุอา
ကုသိုလ်အမြကုသိုလ်အမြဝိဟာဝါကုန်၏ဝိဟာဝါကုန်၏သုံးဆယ်တပုံသုံးဆယ်တပုံဂျင်းဒီကုန်သောဂျင်းဒီကုန်သောသုံးဆယ်များစွာသတ္တဝါတို့သည်သတ္တဝါတို့၏ကုသိုလ်အမြကုသိုလ်အမြကိုတိယကြကုန်သည့်ဖြစ်၍ကုသိုလ်အမြကိုစိတ်နှင့်ဖြာခန္ဓာရာသည်ခန္ဓာရာသည်ဖြစ်ကြပါစေကုန်သတည်း